ဖတိမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ဖတိကိုကျွန်တော်တို့ကလေဘုံမူရောဘတ်ဆန်ပေါ့နော်ဒီ KNU ကောင်းဆောင်ရဲ့ဟိုဦးမန်ဘာဆန်ရဲ့တားလို့လည်းသိတာပါတယ်ပေါ့ဖတိကဒီရှစ်လေးလုံးမျိုးဆက်တွေနဲ့တော်တယ်မှာတော်တော်လေးလက်ပေါ်နေနေခဲ့ရတော့ဟုတ်ပါတယ်ကျွန်တော်ဘရဝဆုံးတင်နာပေးတယ်တင်နာပေးပြီးတော့တခါဒီ ABC စစ်ကြောင်းနေဖွဲ့တော့ကျွန်တော်စစ်ကြောင်းဒီ ABC စစ်ကြောင်းဦးစီးပြီးတော့ကျွန်တော်တိုက်တယ်ပေါ့နော်ကောင်းတာတွေနဲ့အဲ့လိုစိတ်ဓာတ်ဒီရှစ်လေးလုံးမတိုက်ခင်ကျွန်တော်60နှစ်ကျောင်းသားသမီးက7 July စိတ်ဓာတ်ကျွန်တော်မှာအပြည့်ရှိခဲ့တယ်အဲ့တော့ကကျွန်တော်60နှစ်ကျောင်းသားသမီးကဖွဲ့ပြီးရေဖို့တောင်ဖြစ်ပါတယ်ကျွန်တော်တာဝန်ယူကကျွန်တော်ဒီတော့နိုင်ငံရေးစီမံကိုရောက်ခါစားလိရုံးခဲကျောင်းသားများသမီးကရက်ကတာမှာကျွန်တော်ဟိုတောင်ပြေးတယ်အလုံးတိုက်နေအတွေ့အမှုပြောနော်အဲတော့ကျွန်တော်တို့ခေါင်းဆောင်နေစေချောက်မှုတွေပေါ့အဲတော့တော့ကိုဖုထေနော်ကုညာဝင်းတို့ဝင်နော်ဒီရိုးတွေချကုန်ပြီတဲ့ကျွန်တော်တို့ဒေါ်လဲဆိုင်လို့ဘုပပရာယူရောတဲ့ဆမာရဲဘုဒ္ဓတိလောက်နေတော့ပဲဒီသွေးထွက်တာရောသွေးမထွက်တာရောဗျာအဲတော့ဟောတော့ဟိုအခုလက်လောအချိန်နေနဲ့ပြောရင်ပေါ့နော်ဟုတ်ကဲ့ဟို KNU ကအပြည့်ခရရထားပါတော့ဟုတ်ကဲ့အချင်းတွေလည်းပုံပြကြမှာပါချောင်းပါတယ်ဟုတ်ကဲ့အဲ့တော့ဒီအချင်းတွေပုံမှာဘုဘဘလို့သုံးသပ်ပြောဆိုနိုင်တယ်ပြည့်ခရစေးရဟာအချင်းတွေကကျွန်တော်တို့လည်းပြည့်ချင်တာပေါ့ပြဿနာတရက်ကိုဘေးလေးပန်တိုင်းနိုင်ကြီးကိုရင်းပဲပြည့်ချင်မယ်ဘဘတမရရေဖို့တွေလည်းအတင်းစစ်တာခေါ်လို့လာလက်တက်ရတော့သူတို့လည်းကျွန်တော်တို့မုန်းလို့မှမဟုတ်ပဲဒါကရလို့ဝင်လို့တယ်ဗျာအဲ့တော့အမေပြေးရဗျာတက်ရရဗျာအဲ့ဒါကျွန်တော်သိတဲ့အတွက်ကြောင့်ကျွန်တော်တက်ခွဲမှာဗမီးရဲ့ညာသူရေဖို့တွေကိုကျွန်တော်လွတ်တရားစိတ်ကူလွတ်ပေးတာပဲကျွန်တော်တိုင်ရင်ချင်းချင်းမတက်ချင်ဘူးလေအဲ့လိုခုနညဉ့်ညဉ့်ခေါ်လာတဲ့အပြိခရစေးကြီးခေါ်လာတဲ့ပုံမှာကျွန်တော်ချူဆိုတယ်ဒါကအပြိခရစေးကြီးကယာယီမလို့နဲ့ထောက်ဝဲရလို့ဆိုကိုယ့်အသာကြီးရဖို့အတွက်နိုင်ငံတကာမျက်နှာကောင်းရဖို့အတွက်နိုင်ငံတကာဆက်ရှင်နဲ့ရုပ်သိမ်းဖို့အတွက်နိုင်ငံတကာအကျွေးတွေလျှော့ဖို့အတွက်နိုင်ငံတကာအရေးကြီးတွေဝင်လာဖို့အတွက်အပြစ်ခရစေးကိုဟန်ပြမလုပ်ကြနဲ့စေတနာမှမာနဲ့လို့တကယ်ငင်းငင်းလူကြီးရင်တပီလုံးသူချင်းချက်တာကိုပြီးခေါ်လိုက်ဟုတ်ကဲ့အဲ့တော့ပါတီတို့ဒီခင်အမျိုးသားတွေတောက်လျှောက်ပြောနေတဲ့ကိစ္စပေါ့နော်ခင်တစ်ချက်ပမာတစ်ချက်ဆိုတန်းတူအခွင့်အရေးပေါ့ဟုတ်ကဲ့ဆိုတော့အဲ့ဒါရဖို့တော့ပါတီဘယ်လိုမြင်မိလဲခင်ဒီမှာကရင်နေရွေးကောက်တင်မြောက်တဲ့အစိုးရမရှိဘူးနော်ကရင်လူလူစားရနဲ့ကြိုက်ကြိုက်ညီတဲ့အစိုးရရဲ့ဥပဒေရဲ့တရားစီရင်ရဲ့အုပ်ချုပ်ကမရှိဘူးကရင်ပြည်နယ်မှာဥကဥဆောင်မင်းဝန်ကြီးချုပ်တက်နေတယ်ဘယ်ကရွေးရလဲပြင်းစင်တော့ရွေးဖို့ရပဲအဲကရင်လူလူရဲ့စားရနဲ့ကြိုက်ညီတဲ့ဝန်ကြီးချုပ်ဖြစ်လာအဲ့ဒီလိုပဲဘာဘာပြီမှာဗမာလူလူကရွေးကောက်တဲ့ဝန်ကြီးချုပ်မဟုတ်ပဲနဲ့ကရင်ကနေရွေးကောက်ပေးလိုက်တဲ့ဝန်ကြီးချုပ်ကိုဗမာပြည်သူတွေလက်ခံမလားကုကျစ်စာတရားပေါ့ဗျာအဲ့တော့ကျွန်တော်ပြောအဲ့ဒီလိုပဲလွတ်တော်မှာစစ်တပ်ကဓမ္မတာအဆက်ရခဲ့အဲ့လိုစစ်တပ်တဆက်ရခိုင်းလူမျိုးကရင်တပ်မတော်ကနေယူထားမယ်ဆိုရင်တရားမျက်တာပေါ့ဘာမှတောင်းမလို့တက်ခါမှာမလားအေကိုကြီးစားတရားထားရင်ကျွန်တော်တိုင်းပြည်ရင်ငြိမ်းရကြတယ်ဆင်မဖြစ်တော့ကိုကြီးစားတရားရှိရမယ်အပြန်လာနေစားဓာတ်လူမှုရှိရအဲ့ဒါဆိုရင်ကသိချစ်စရာပြောစရာကောင်းတဲ့တိုင်းပြည်ဖြစ်မှာကျေးဇူးများကြီးဟုတ်ကဲ့အဲ့တော့ဟုတ်ကဲ့အေးအဲ့တော့